တတ်သိခံရသောအခွင့်ကိုပြင်ဆင်ပေးတဲ့ဘုရားရှင်ရဲ့ကျေးဇူးတော်ကိုအထူးပဲချီးမွမ်းပါတယ်။ဒီနေ့မှာနောက်ဆုံးသောကာလနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကိုအနည်းငယ်ဝေငှတတ်သိခံကြပါတယ်။ရှင်မသဲခရစ်ဝင်အခန်းကြီး24အငယ်3ကနေပြီးတော့10မှာထို့နောက်တန်တွင်တောင်ပေါ်မှာထိုင်တော်မူစဉ်တပည့်တော်တို့သည်အခြားသောသူမပါဘဲချင်းကပ်၍ထိုမှုရာတို့သည်အဘယ်ကာလမှဖြစ်မည်ကို၎င်းကိုရောသည်ကြွလာ၍ဤကကဘာကုံသောပုပ္ပနမိတ်သည်အဘယ်နမိတ်ဖြစ်သည်ကို၎င်းအမိတ်တော်ရှိပါဟုရှောက်ကြ၏ယေရှုကလည်းသင်တို့ကိုအဘယ်သူမျှမလဲပြားစေခြင်းကသတိပြုကြလော့အများသောသူတို့ကငါသည်ခရစ်တော်ဖြစ်၏ဟုဆိုလျက်ငါ၏အယောင်ကိုဆောင်၍ပေါ်လာသဖြင့်လူအများတို့ကိုလှည့်ပြားကြလိမ့်မည်သင်တို့သည်စစ်တိုက်ခြင်းအကြောင်းကို၎င်းစစ်တိုက်အံ့သောငါသတင်းစကားကို၎င်းကြားရကြလိမ့်မည်သို့တော်လည်းစိုးရိမ်တုန်လှုပ်ခြင်းမရှိစေခြင်းငါသတိပြုကြလော့ထိုမှုရာများသည်ဖြစ်ရမည်သို့တော်လည်းအဆုံးသည်မဖြစ်သည်လူမျိုးတစ်မျိုးနှင့်တစ်မျိုးနိုင်ငံတစ်နိုင်ငံနှင့်တစ်နိုင်ငံရံပတ်ပြုကြလိမ့်မည်အရရတို့၌အစာခေါင်းပါခြင်းကာလနာများပြားခြင်းမြေကြီးလှုပ်ခြင်းတို့သည်ဖြစ်ကြလိမ့်မည်ထိုအမှုရာတို့သည်ဒုက္ခဆင်းရဲခြင်း၏အစအဦးဖြစ်သည်ယေရှုခရစ်တော်ကတန်တွင်တောင်ပေါ်မှာထိုင်တဲ့အချိန်မှာနော်တပည့်တော်တွေကနေပြီးတော့ယေရှုကိုနောက်ဆုံးသောကာလကကဘာကုံနဲ့ပုပ္ပနမိတ်ကအဘယ်နမိတ်ဖြစ်တယ်လို့မေးလျှောက်ကြပါတယ်အဲ့ဒီအခါမှာယေရှုခရစ်တော်ကသူပြန်ကြွလာတော့မယ်နောက်ဆုံးသောကာလကကဘာကုံဂါနီးရင်ခရစ်တော်အယောင်ဆောင်တဲ့လူတွေပေါ်လာမယ်လို့ဟောခဲ့တဲ့အတိုင်းပဲဒီနေ့မှာပြည့်စုံလာပါတယ်ယေရှုခရစ်တော်ကပြန်ကြွလာပြီလို့ပြောနေတဲ့အဖွဲ့တွေလည်းရှိသလိုခရစ်တော်အတုတွေလည်းပဲအများကြီးပဲကမ္ဘာပေါ်မှာတွေ့လာရပါတယ်ဒီရာသည်ယေရှုခရစ်တော်ဟောကြားခဲ့တဲ့နောက်ဆုံးသောကာလကကဘာကုံမဲ့ပုပ္ပနမိတ်ဖြစ်တယ်ဆိုတာကိုတွေ့ရပါတယ်နောက်တစ်ခုကစစ်တိုက်ခြင်းအကြောင်းတွေကြားရလိမ့်မယ်စစ်တိုက်အံ့သောငါသတင်းစကားတွေကြားရလိမ့်မယ်လို့ယေရှုခရစ်တော်ဟောခဲ့တဲ့အတိုင်းပဲဒီနေ့မှာပြည့်စုံလို့လာပါတယ်အခုရုရှားနဲ့ယူကရိန်းစစ်ပွဲကြောင့်လူ2,000,000,000လောက်သေဆုံးခဲ့တယ်ဆိုတာကိုတွေ့ရပါတယ်ကမ္ဘာပေါ်မှာစစ်ပွဲတွေဖြစ်နေတဲ့နိုင်ငံတွေလည်းပဲများစွာရှိပါတယ်မြန်မာနိုင်ငံမှာလည်းပဲအခုစစ်ပေးကြောင့်လူတွေနှိမ့်စင်တဲ့အမျှတည်ဆုံးနေကြပါတယ်ဒီတော့တယောက်နဲ့တယောက်အခုလူတွေဒီမုန်းတီးချင်းချစ်ချင်းမေတ္တာခေါင်းပါလာတဲ့အချိန်ကာလရောက်လာတယ်ဆိုတာကိုတွေ့ရပါတယ်လူမျိုးတစ်မျိုးနဲ့တစ်မျိုးနိုင်ငံတစ်နိုင်ငံနဲ့တစ်နိုင်ငံရံပတ်ပြုကြလိမ့်မယ်လို့ဆိုတဲ့အတိုင်းပဲအခုတစ်နိုင်ငံနဲ့တစ်နိုင်ငံစစ်တိုက်ဖို့ရာအတွက်ကိုပြိုင်နေကြတယ်ဆိုတာကိုလည်းပဲတွေ့ရပါတယ်ယေရှုခရစ်တော်ဟောခဲ့တာအစာခေါင်းပါခြင်းလာမယ်လို့ပြောတဲ့အတိုင်းပဲအခုဆိုရင်ကမ္ဘာအရရဲ့နိုင်ငံအသီးအသီးမှာကုန်စည်နှုန်းတွေတက်လာတယ်တွေ့ရပါတယ်ကုန်စည်နှုန်းတွေတက်လာတဲ့အခါမှာလူတွေစားဝတ်နေရေးအဆင်မပြေကြတော့ပါဘူးအခုဒီ2023မှာဆိုရင်ဒီအငတ်ဘေးကြုံတွေ့နေရတာကမ္ဘာပေါ်မှာလူတန်းပေါင်း350ကျော်ခန့်ရှိတယ်ဆိုတာကိုကျွန်တော်တို့တရားဝင်စီရင်ထုတ်ပြန်ထားတဲ့အရာတွေ့ရပါတယ်အခုမြန်မာနိုင်ငံမှာဆိုရင်လည်းပဲကုန်စည်နှုန်းတွေတက်လာတဲ့အခါမှာလူတွေအရန်ကိုဒုက္ခရောက်နေကြပါတယ်တချို့ဆိုရင်တရက်ကိုတစ်နက်ပဲစားရတဲ့လူတချို့ဆိုလုံးဝမစားရတဲ့လူတွေလည်းပဲရှိပါတယ်ဒါကြောင့်မလို့ခရစ်ယေရှုခရစ်တော်ဟောခဲ့တဲ့အစာခေါင်းပါခြင်းလည်းပဲအခုပြည့်စုံလို့လာခဲ့ပါပြီနောက်ကာလနာများပြားခြင်းလို့ပြောတဲ့အတိုင်းပဲကျွန်တော်တို့ဒီ2019မှာစတင်တဲ့ COVID-19 ကြောင့်ဒီနေ့အထိတည်တဲ့လူကြီးတွေကကမ္ဘာပေါ်မှာဆိုလို့ရှိရင်လူတန်းပေါင်း6တန်းနဲ့8,500ခန့်တည်ဆုံးခဲ့ပြီးဖြစ်ပါတယ်။ဒါကြောင့်မလို့အခုကာလနာများပြားခြင်းဆိုတဲ့အတိုင်းပဲလူတွေယောဂါကပ်ဘေးကိုခံစားရတယ်ဆိုတာကိုခရစ်တော်ဟောခဲ့တဲ့အတိုင်းပဲပြည့်စုံလာတယ်ဆိုတာတွေ့ရပါတယ်။နောက်မြေကြီးလှုပ်ခြင်းလို့
ဟောကြားချက်အတိုင်းပဲမကြသေးခင်တနင်္လာနေ့နှစ်လပိုင်း6ရက်2023ပေါ့နော်တနင်္လာနေ့မှာလှုပ်ခဲ့တဲ့ဒီတူရကီနဲ့ဆီးရီးယားနိုင်ငံတို့မှာလှုပ်ခဲ့တဲ့ငလျင်ကြောင့်အခုဆိုလို့ရှိရင်လူ2000ကျော်ခန့်တေဆုံးခဲ့ပြီးဖြစ်ပါတယ်ဒီတော့ဒီအနိဋ္ဌာယုံနေကျွန်တော်တို့မြင်တွေ့လာရတာဒီအချက်ပြနေတာဖြစ်ပါတယ်ဘုရားကသူ့ဘက်ကိုနောင်တနဲ့ပြန်ပြီးတော့လူတွေကိုလှည့်လာစေချင်တာဖြစ်ပါတယ်ဒါကြောင့်မလို့အခုကဘာကြီးကိုဘုရားကယုံခါနေပြီဖြစ်ပါတယ်မိษွေတို့ညီကိုမောင်နှမတွေအားလုံးပဲမိမိတို့ရဲ့အတ္တမမာနတွေကိုစွန့်ခွာပြီးတော့ဘုရားဘက်မှာနောင်တနဲ့အားလုံးပဲပြန်လှည့်စေချင်ပါတယ်မကြခင်မှာဆိုရင်ကျွန်တော်တို့ခြီဆောင်ခြင်းလာတော့မှာဖြစ်ပါတယ်ခြီဆောင်ခြင်းပြီးရင်ဗိဒံကြီးကာလမှာဆိုလို့ရှိရင်ကပ္ပလူကြီးရဲ့တဝက်ကျော်ဒီမှာဖြစ်ပါတယ်ဒီဒုက္ခဆင်းရဲခြင်းတွေကနေပြီးတော့လွတ်မဲ့လမ်းရှိသလားလို့မေးရင်ရှိပါတယ်ယေရှုခရစ်တော်ကိုမိမိရဲ့ကယ်တင်ပိုင်ရှင်အဖြစ်အချိန်မီယုံကြည်လက်ခံမယ်ဆိုရင်ကျွန်တော်တို့ခြီဆောင်ခြင်းမှာပါသွားပြီးတော့ဗိဒံကြီးကာလကနေပြီးတော့လွတ်မြောက်ရသောအခွင့်ကိုဖျားပြင်ဆင်ပေးတယ်ဆိုတာကိုတိတ္တအခန်းကြီး5အငယ်6မှာတွေ့ရပါတယ်အမျက်တော်ကိုခံစေခြင်းကဖျားသခင်သည်ငါတို့ကိုခံထားတော်မူသည်မဟုတ်ငါတို့သခင်ယေရှုခရစ်အားဖြင့်ကယ်တင်ခြင်းကိုခံရစေခြင်းကခံထားတော်မူ၏လို့တွေ့ရပါတယ်ယေရှုခရစ်တော်အားဖြင့်ကျွန်တော်တို့ကိုကယ်တင်သွားမယ်ဆိုတာကိုတွေ့ရပါတယ်ဒါကြောင့်မလို့ယေရှုခရစ်တော်ကိုအချိန်မီမိမိရဲ့ကယ်တင်ပိုင်ရှင်အသက်သခင်အနေနဲ့ယုံကြည်လက်ခံကြဖို့ရာအတွက်ကိုအနည်းငယ်တိုက်တွန်းခွန်အားပေးခြင်းပါတယ်။ကြားနာတော်သူအယောက်ချင်းစီတိုင်းကိုဖခင်ကောင်းကြီးပေးပါစေ။